ပါပါချီလို့တာတော့ကိုယူခရိန်ပုံမူတီတဖာဒေါ်ကညာကြလဲဂျာမူဂျာကူဝတာကစောနေလို့ခလလပါစောစရီစောပိထူရောစောပေါ်လို့အမှုဘူးနီဟဲဂျူဒီဝဲအကတော့ပပါဖရန်စစ်ချူကပါတာစုပါဂျာမဲဖူပါစောစရီလဲကွာချဲဝီရူမီ လကောယူခရိန်ကောဆောစရီဒေါ်ကောပြောဂျာမူဂျာကူအော်နီနော်ပပါချူလူဝဲအပွားသမီးတေတဖာလမ်ဘီကောယူခရိန်ပုံမူတေတဖာဖဲလာယူခီစီဟူတော်အမူနီဒီအမီဝဲဂျာပပလားချောဂျာပဘူးတာတော့ဘွာလဲအဇူဘာဂျာတေတဖာမီလဲဂျာဒူဂျာယာဟူနီနော်ဒီဂျာဒူဂျာယာကဲချောတာကူကွေ လကောယူခရိန်ဒေါ်ဟခုကလေဂျီကောအဘိဖမှုတူပပါဖရန်စစ်ခိညာကြလဲဂျာမူဂျာကူအော်နီလောပပါစီဝဲဒီတူပေါကအလောပေါ်လဲဂျူဘာဂျာတီဖာလကောယူခရိန်ပါလက်စတိန်အစ္စရာအဲဒေါ်ကောဘီယောဒီတူပေါကချီနီကီဂျာမူဂျာကူလဲအခလေးနီလောလဲနီအမေညာပပါမဲနီစောခိကြာ ဒီတို့ပေါကွာလို့ကွာတို့ပေါ်စောစရီစောပိထူတော့စောပေါ်လူဒီအမီဝဲပေါ်ကြမဲ့ဖူလဲအဆူဆွဲတာတာခုကစောအဝဲတော့ဒိုရီကျဲပါမီလဲအဝဲတိဦးတက်လဲဇာတာခုကစောကိုလဲဂျာလောကုပူတဲ့အပူနီလော ဒီကပလာချိုနီရဲ့တက်ဆောလက်မီဝဲကတလေးကြောက်ဖို့ကြဲလဲကော်ပြစ်တိမာနီဝဲတောခတော့တကယ်ရာဖဲကူတိုကီစီလီနီအပူတက်ဆောနီနော်ဒေါ်အနိုဝီအာနီတစီနီကဖဲလဲကူတိုကီစီတဲ့အနီနီနော်ဒေါ်တောခတော့တိဖာအီဒူနီဘာဝဲတောခလောလာဖဲလာယူအပူလောစရာဂျာဖဲလဲအူဝီနီ ထူလပါစောစရီစောပိထူရောစောပေါ်လူမူဘူးနီဖဲလာယူခီစီခွီတောဟဲဂျီဒီဝဲအကချိုနီနောတောခါတောတိဖာအီမီဝဲဂျန်ဝန်စစ်အတောခါရောရလင်ဂျစ်အတောခါတိဖာနီနောကောပြင့်တိတောခါကရခုရလာပပလာချောဝဲဂျာချီခီမီပခါရောတောခါတောတိဖာအီလဲအမီဝဲဂျာအူဖူကရအဘူး တော့ခါကြပြကြမှာအလော်လာအဝဲတပွားကတဲ့တော့ကြပြကြမှာအခေါ်ပညောဖဲဆဲကြောက်ခိခါခဲဤဒီကိုပြစ်တိအချိဖို့ကိုဖို့တိတဖာအတတ်အိုလဲဝဲလဲကြပူကြပါအနော်ဝီအားချုံတော့အားချုံဝဲအရင်းနီရောဝဒူမနီ